မင်္ဂလာပါခင်ဗျာသတင်းသားရဲသတင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကို The Watch အဖွဲ့သားတွေကစီစဉ်တင်ဆက်ထားတာပါဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့သတင်းသားရဲမြို့နယ်ကစစ်ဘေးရှောင်တွေနဲ့ဒေသခံတွေဝမ်းပြည့်ဝမ်းလျှော်အဖြစ်များနေတဲ့အကြောင်းတကောင်းစင်းကောက်အဖွဲ့မှာပါလို့ဖန်စီထားတဲ့တရက်ချောင်းမြို့နယ်ကဝန်ထမ်း9ယောက်ကိုပြန်လှော့ပေးလိုက်တဲ့အခြေအနေတရချောင်းမြို့နယ်မှာထရီရောက်တဲ့အမျိုးသမီးတဦးကိုစစ်ကောင်စီတပ်ကပစ်ခတ်လို့တနက်တန်းရရရှိခဲ့တာစစ်ကောင်စီတပ်ကစစ်ကြောင်းထုံးနေလို့အုတ်တူးရွာကကထိန်ပွဲဖြစ်သေးလိုက်ရတဲ့အကြောင်းအထက်အလိုက်စိမ်းမြင့်တက်နေလို့ကထိန်သင်္ကန်းစည်းလဲမနစ်ခတ်တဲ့နှစ်ဆလောက်မြင့်တက်သွားတဲ့အခြေအနေရုံမရွာကပြူစောတိဖွဲ့ဝင်လို့ဆိုသူတို့ရဲ့နေအိမ်ခုနှစ်ဆောင်မိရှုခံရတာထိုင်ဘက်ကအဝယ်လိုက်လာလို့ကျောင်းစုမြို့နယ်ကကနန်းမဲဈေးကောင်းရပ်လာနေတဲ့အကြောင်းဘန်ကောက်မြို့အနီးကဆောက်လုပ်ရေးလုပ်ငန်းခွင်မှာမြန်မာလူသမား100ကျော်လောက်အဖမ်းခံလိုက်ရတာစတဲ့သတင်းတွေပဲဖြစ်ပါတယ်။တရင်တိုင်းမြို့နယ်ကစစ်ဘေးရှောင်တွေနဲ့ဒေသခံတွေဝမ်းပြည့်ဝမ်းလျှော်အဖြစ်များနေကြပါတယ်။တကူတိန်တော်ပဝညုံပင်ကွင်းနဲ့မော်ရုံကျေးရွာတွေကဒေသခံတွေဟာအော်တိုဘာလနောက်ဆုံးပတ်အလောက်ကစပြီးဝမ်းပြည့်ဝမ်းလျှော်တာတွေဖြစ်ပွားလာတာပါ။ရင်းနဲ့အစားအသောက်တွေမတက်ရှင်းတာရသည်ဥရုကူပြောင်းကာလဖြစ်တာတွေကြောင့်ဝမ်းပြည့်ဝမ်းလျှော်အဖြစ်မရတာလို့ဆေးကုသပေးနေသူတွေကခံမှန်းကြပါတယ်။ဒီလိုအခြေအနေတွေကြောင့်တရင်တိုင်းမြို့တွေကစစ်ဘေးရှောင်စခန်းတွေနဲ့ကျေးရွာတွေမှာပါဆေးဝါးလူအပ်ချက်များပြားလာနေတယ်လို့လည်းဆိုပါတယ်။စစ်ကောင်စီတပ်ကဆေးဝါးတွေကိုဖျက်တောက်ထားတာဈေးကြီးမြင့်တာတွေကြောင့်လည်းဝယ်ယူဖို့အခက်အခဲဖြစ်နေကြပါတယ်။ဝမ်းပြည့်ဝမ်းလျှော်နဲ့အတူရသည်တုတ်ကွေးရောဂါတွေလည်းဖြစ်ပွားနေကြတယ်လို့ဆိုပါတယ်။တကောင်းစင်းကောက်အဖွဲ့မှာပါလို့ဖန်စီထားတဲ့တရက်ချောင်းမြို့နယ်ကဝန်ထမ်းအများစုကိုပြန်လှော့ပေးလိုက်ပါတယ်။စစ်ကောင်စီရဲ့တကောင်းစင်းကောက်ရမှာပါဝင်ကူညီပေးခဲ့တယ်လို့ဆိုပြီးအော်တိုဘားလ9ရက်နေ့ကဖန်စီထားတဲ့ဝန်ထမ်းတွေထက်က9ဦးကိုပြန်လှော့ပေးလိုက်တာပါ။သူတို့တွေကိုတရက်ချောင်းမြို့နယ်မှာလှုပ်ရှားတဲ့ဒေါင်းညီနောင်စစ်ကြောင်းကဖန်စီခဲ့တာဖြစ်ပါတယ်။အဲ့ဒီဝန်ထမ်းတွေကို22ရက်ကြာဖန်စီထိသိမ်းထားပြီးတဲ့နောက်မှာနိုဝင်ဘာလ1ရက်နေ့မှာတော့ပြန်လှော့ပေးလိုက်တာပါ။အဲ့ဒီဝန်ထမ်းတွေကတကောင်းစင်းကောက်ဖို့တင်တန်းတက်ထားပေမဲ့မြေပြင်မှာကောက်တဲ့အထက်မပါသေးတာရဲ့တကောင်းစင်းကောက်ပြီးတဲ့အချိန်ပြန်လော့ပေးဖို့ရည်ရချက်ရှိတဲ့အတွက်အခုလိုပြန်လော့ပေးခဲ့တာလို့ဆိုပါတယ်။ဒါပေမဲ့ရန်တော်မူလတန်းကျောင်းအုပ်နဲ့ပကြီးရှောင်းရွာကအရန်မိသားတပ်ဖွဲ့ဝင်တဦးကိုတော့ပြန်မလော့သေးပါဘူး။သူတို့နှစ်ယောက်မှာအခြားကိစ္စတွေရှိနေသေးလို့ဆက်လက်ဖန်ဆီးထားတာလို့ဆိုပါတယ်။လောင်လုံးမြို့နယ်မှာလည်းတကောင်းစင်းကောက်အဖွဲ့မှာပါတဲ့ဝန်ထမ်း9ဦးကိုလောင်လုံးမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့အုပ်ချုပ်ရေးအဖွဲ့ကဖန်ဆီးထိသိမ်းထားပါတယ်။သူတို့တွေရဲ့နောက်ဆက်တွဲအခြေအနေကိုတော့ဆက်သွယ်မေးမြန်းနေဆက်ပါ။တရချောင်းမြို့နယ်မှာထရီရောင်းတဲ့မြို့သမီးတဦးစစ်ကောင်စီတပ်ကပစ်ခတ်တဲ့တနက်ဒဏ်ရာရရှိခဲ့ပါတယ်။တရချောင်းမြို့နယ်တရက်နှစ်ခွာရွာနဲ့တင်းကျွန်းရွာကြားဒဝဲမြိတ်တွားပြည်တော်စုကာလန်ဘေးမှာထရီရောင်းနေတဲ့အဲ့ဒီမြို့သမီးဟာနိုဝင်ဘာလ6ရက်မနေ့ပိုင်းမှာကြီးစံထိမှန်ဒဏ်ရာရခဲ့တာပါစစ်ကောင်စီတပ်စီလာတဲ့မြေတဲကားကိုပြည်သူ့ကာကွယ်ရေးအဖွဲ့ကမိုင်းဆွဲတိုက်ခတ်ခဲ့ကြပါတယ်မိုင်းဆွဲခံရလို့ကားထိုးရသွားတဲ့အချိန်ကားပေါ်ပါလာတဲ့စစ်ကောင်စီတပ်သားတွေကရန်တမ်းပစ်ခတ်ခဲ့လို့အနီးနားကထရီရောင်းနေတဲ့အမျိုးသမီးရဲ့ပေါင်ကိုကြီးစံထိမှန်သွားတာလို့ဆိုပါတယ်ဒဏ်ရာရသွားတဲ့အမျိုးသမီးကိုတော့ဗိုလ်ကြီးကျောင်းကနဲ့ဒဝဲဆေးရုံကိုတင်ပို့လိုက်ကြပါတယ်ပြည်သူ့ကာကွယ်ရေးအဖွဲ့ထုတ်ပြန်ချက်မှာတော့မိုင်းဆွဲတိုက်ခိုက်မှုမှာစစ်ကောင်စီတပ်သားတွေတေဆုံဒဏ်ရာရတဲ့သူတွေများတယ်လို့ဆိုပေမဲ့ဒေသခံတွေကတော့ထိခိုက်မှုမရှိဘူးလို့ဆိုပါတယ်။ကားမိုင်းဆွဲခံရတဲ့နေရာအနီးဝန်းကျင်ကကျေးရွာတွေကိုစစ်ကောင်စီတပ်ကအော်တိုဘားလ25ရက်ကစပြီးနိုဝင်ဘာလ1ရက်ထိတပ်ဆွဲနေခဲ့ပါဗျ။အဲ့ဒီတော့တွင်ဒေသခံလူငယ်တဦးကိုလည်းစစ်ကောင်စီတပ်ကပစ်တပ်ခဲ့ပါသေးတယ်။စစ်ကောင်စီတပ်ကစစ်ကြောင်းထုံးနေလို့အုတ်တူးရွာကကထိန်ပွဲဖြစ်သိမ်းလိုက်ရပါတယ်။အော်တိုဘားလ28ရက်ကကထိန်အလှူလုပ်နေတဲ့အချိန်စစ်ကောင်စီတပ်ကတဲချောင်းမြို့နယ်အုတ်တူးရွာထဲကိုစစ်ကြောင်းထုတ်လာလို့အဲ့ဒီကထိန်မှာကုန်ကြီးလုကိုက်ပေးနေတဲ့ဒေသခံဆယ်ချီကိုစစ်ကောင်စီတပ်ကဖမ်းဆီးသွားခဲ့ပါတယ်။အဲ့ဒီပြင်နေအိမ်နှဆောင်ကိုလည်းမီးရှို့ဖျက်ဆီးခဲ့သေးတယ်လို့ဒေသခံလူငယ်တဦးကလည်းပေးတတ်ခဲ့ပါသေးတယ်။ပြီးခဲ့တဲ့အော်တိုဘားလကလည်းစစ်ကြောင်းထုတ်ခဲ့လို့လောလောမြွတ်နယ်မှာရှိတဲ့ကထေအလှူတွေဖျက်သိမ်းခဲ့ရပါသေးတယ်။အထက်လေးစိမ်းမြင့်တက်နေလို့ကထေသင်္ကန်းစည်းလဲမနစ်ခတဲ့နှစ်ဆလောက်မြင့်တက်သွားခဲ့ပါတယ်။မနစ်ကကျ2000စိမ်းအနည်းဆုံးရှိခဲ့တဲ့ကထေသင်္ကန်းတစ်စုံဟာဒီနေ့မှတော့အနည်းဆုံးကျ4000လောက်ဖြစ်သွားတာပါ။တ
တယူပို့ဆောင်ရေးစရိတ်တွေမြင့်တက်နေသလိုဒေါ်လာဈေးမြင့်တက်လာလို့လဲတင်ငန်းချုပ်မဲ့အထက်အလိတ်တွေဝယ်ယူရခက်ခဲလာလို့ဈေးမြင့်တက်သွားတယ်လို့ဆိုပါတယ်ဒီနေ့ထဲမှာတော့2,600သိန်းကျပ်ကြားတင်ငန်းတွေတင်းသာရီတိုက်ဈေးကွက်မှာအယောင်တွက်ခဲ့တယ်လို့လည်းပြောဆိုကြပါတယ်ဒဝဲမြို့နယ်ရောင်းမော်ရွာကပြူစောတိအဖွဲ့ဝင်လို့ဆိုသူတွေရဲ့နေအိမ်ခုနှစ်ဆောင်ကိုပြည်သူ့ကာကွယ်ရေးအဖွဲ့တွေကမီးရှို့ဖျက်ဆီးလိုက်ပါတယ်နိုဝင်ဘာလ3ရက်နေ့မှာရောက်မော်ရွာကပြူစောတိဖွဲ့ဝင်တွေရဲ့နေအိမ်တွေကိုစီးနှင်းရှာဖွေတာရွှေကူတရားစစ်ဆေးရေးဂိတ်ကိုပစ်ခတ်တိုက်ခိုက်တာကနိုင်တာရွာကလောင်ကစားဝိုက်ကိုဝင်ဖမ်းတာတွေကိုပြည်သူ့ကာကွယ်ရေးပူးပေါင်းဖွဲ့တွေကတပြိုင်တည်းဆောင်ရွက်ခဲ့ကြတာပါပြူစောတိဖွဲ့ဝင်တွေကတော့တနက်နဲ့ပစ်ခတ်ထွက်ပြေးသွားကြပြီးမဲ့နေအိမ်သုံးဆောင်မှာတော့တနက်9လက်ကိုတွေ့ရှိသိမ်းဆည်းလိုက်တယ်လို့ဆိုပါတယ်ထိုင်းဘက်ကအဝယ်လိုက်လာလို့ကျောစုမြို့နယ်ကကဏ္ဍမဲဈေးကောင်းရနေပါတယ်ဇူလိုင်လတို့ကကဏ္ဍမဲအကောင်ကြီးတပိတ်တာ3000ကျပ်နဲ့အသေးတပိတ်တာကို1000ကျပ်လောက်ပဲရခဲ့တာပါအခုလက်ရှိကတော့အကောင်ကြီးတပိတ်တာကို5000ကျပ်ကျော်နေပြီးအသေးဆိုလဲတပိတ်တာကို2000ကျပ်လောက်ဈေးပေါက်နေတယ်လို့ဆိုပါတယ်ကျောစုမြို့နယ်ကဒေသခံတွေဟာကဏ္ဍမဲတွေကိုထဲနိုင်ငံဘက်ကိုတင်ပို့ရောင်းချကြတာရှိသလိုအချို့ကတော့မြိတ်မြို့ကိုတင်ပို့ကြပါတယ်အခုကတော့ထိုင်းနိုင်ငံဘက်ကအဝယ်လိုက်လာလို့ဈေးတက်လာတာဖြစ်တယ်လို့ဆိုပါတယ်ဒါကြောင့်ဒေသတွင်းကဏ္ဍမဲဖမ်းတဲ့သူတွေပိုများလာနေကြပါတယ်ဘန်ကောက်မြို့နီးကဆော့လိုရဲလုပ်ငန်းခွင်မှာမြန်မာလူသမား100ကျော်အဖမ်းခံလိုက်ရပါတယ်ဘန်ကောက်မြို့နီးကဆော့လိုရဲလုပ်ငန်းခွင်30လောက်ကိုထိုင်းအနာဘတ်တွေကနိုဝင်ဘာလ6ရက်နေ့မှာဝင်ရောက်စစ်ဆေးခဲ့ပါတယ်အဲဒီလိုစစ်ဆေးရမှာမြန်မာပါဝင်ကမ္ဘောဒီးယားလာအိုထိုင်းစုစုပေါင်းလူ300လောက်ဖမ်းခံလိုက်ရပါတယ်အဲဒီအထက်မြန်မာနိုင်ငံသား160ပါဝင်ပါတယ်ထိုင်းနိုင်ငံသားတွေကတော့နိုင်ငံခြားသားတွေကိုတရားမဝင်အလုပ်ခန့်အပ်မှုနဲ့အဖမ်းခံရတာပါနိုင်ငံခြားသားတွေကတော့တရားမဝင်နေထိုင်အလုပ်လုပ်ကြမှုအလုပ်လုပ်ကြခွင့်ကျော်လွန်နေတာခွင့်ပြုချက်မရှိတဲ့အလုပ်တွေမှာဝင်ရောက်လုပ်ကြနေတာအစီရင်မတိုင်တာစတဲ့အမှုတွေနဲ့ဖမ်းဆီးခံထားရတာပါတရားမဝင်နိုင်ငံခြားသားဖမ်းဆီးနေနေရေးကိုနိုင်ငံတော်ရတပ်ဖွဲ့ကဥဆောင်ပြီးဖမ်းဆီးဖို့ကိုဆောင်ရွက်နေတယ်လို့ထိုင်းသတင်းတွေမှာဖော်ပြထားကြောင်းပါခင်ဗျာအခုလိုနားဆင်ပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မြန်မာနိုင်ငံသားများကပ်ဘေးအပေါင်းကနေအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့ The Wash အဖွဲ့သားတွေကဆုမွန်ကောင်းတောင်းအပ်ပါတယ်ခင်ဗျာ။